တော့ဒါဆိုပြီးတော့တတ်တဲ့ဟိုမှာအစားတတ်တော့မှနောက်ဆုံးတရားနာတော့အပေကြိုက်မဲ့လွတ်ရင်ပြစ်စကဗုဒ္ဓမပြူလားပြစ်မလားဘာများဆုံးရှုံးစရာရှိတော့တရားနာလို့မရှိဘူးတော့ကောင်းပြီဗုဒ္ဓဘာသာပြရမဆုံးရှုံးဘူးအဲအဲ့တော့ဆိုလိုလားစားလက်တဆုပ်ထဲလိုက်တယ်ကြီးကနဲတယ်ဆိုရေအများကြီးနဲ့ရောလိုက်တာဟုတ်ပြီတော့တခါလေးမှကုသိုလ်လေးကလည်းလည်းဖြစ်နေတယ်ပေါ့ကိုကြီးကိုလူလို့ပြရမပြောဘူးအဲ့ပုံကိုယ်အဲ့လိုတခဲကြီးရေလုံငန်းရှင်တွေတော့ကိုယ့်ကိုလူသေးရင်လို့ပြောရုံမဟုတ်ပါဘယ်ခေါင်းကြီးတို့ကလူသေးရင်လို့ကိုယ့်မိုးကိုရေးတော်လူသေးရင်လို့ပြောရင်လည်းမဟုတ်ပါပြောတာကဒီလိုအဲ့လိုအကုသိုလ်တွေနဲ့ကိုကစီးပွားရှာထားတယ်ချတဲ့တယ်ရောရှာရအောင်ရှာနော်ရှာလို့ရလာတဲ့ခါကျမလို့ကိုတော့ကံမကောင်းညံမကောင်းနဲ့အရက်ထဲမှာမြို့ထဲမှာကြောင်းပထားနိုင်တဲ့ကလေးတွေမရှူလားရှိလားသေမထိုးနိုင်တဲ့မိဘဘိုးဘွားတွေမရှူလားရှိလားသေတော်ပဲကျမကြီးကဝတ်စားရပေးဦးသေးတို့လည်းဝေးဒီရည်ရောပြင်မလာလာတဲ့ခါကျတော့နမ်းမိမှာလက်ကူစားစည်းနဲ့တတိနေနေရာတွေရောက်ခုံပေါက်လို့ပြောနေတယ်ရှင်တော်လေးဝေးနေတယ်ကိုမြတ်ပေါ့တပတ်ကြီးကရှင်တော်လေးဝေးနေတာအဲ့ဒါလေးကကာလဆိုရွာလေးပါအဲ့တို့ချမ်းဆိုရွာလေးပါတရားနေဘာလို့နေတာလို့ပြောလို့ဆိုတော့အဖိုးကြီးနဲ့တတိတွေတဲ့ဒီနားလေးမှာတို့ရှင်တော်လေးပတ်စံလေးလာပြီးနေဟာဟုတ်လားကြည့်ပြီးတော့ကိုကြည့်နေရုပ်ရောင်ဆိုင်ရံမှာရက်ထားတော့မသွားနဲ့ဘူးပါငါဒီ view ကိုကြည့်ဦးမယ်နော်အရင်တော့ပေါ်ပါလေးတွေလိုက်ကြည့်တာတုတ်တော့ရောလာပေါ့အခုကျတော့သူများကိုပေးနေတယ်လို့ထိုင်ပြီးတော့ကြည့်နေကြတာသိကလေးလိုက်ကြည့်ပြီးဩသူ့နှလုံးသားလေးလှလိုက်တာသူသိမ့်ပိုက်ပြီးတော့သုံးရမယ့်ပစ္စည်းတွေတပတ်သားချမ်းသာအောင်ဆွရဲတဲ့သူကလားနှလုံးသားကိုလှမ်းပြီးခံစားတယ်ဒါလေးရတိတော့ဟိုမိမဆိုလေပြေးမယ်ပြေးမယ်နော်မလုပ်နဲ့နော်အတင်းလေးဆွဲထုတ်ဟာပတ်စပ်တွေဆိုအေးကြီးတွေအထက်ညာကဟိုမလုပ်ကော5000နဲ့1000နဲ့မမြင်ဘူးကျုပ်လဲတကယ်မမြင်ဘူးပါဘူးကျုပ်တို့အဲ့ဒါဆိုပြနော်5000နဲ့1000နဲ့ဆွဲထုတ်ပြီးတော့ပေးတာပြောခလေးလေးဆိုလားနော်ခြေတော်လေးထောင်ခြေတော်မရောပြည့်နဲ့နော်ပြောစားရမြင်3000ဟာ3000တယောက်3000ခလေးလေး3000ပတ်စံရှိတယ်လားခဲ့ယူပတ်စံရှိတယ်ယူဒါမဲ့ပတ်စံမရှိတဲ့လူတော့ရှိရဦးစားပေးပါ350လောက်ပါလိုက်အဲ့ဒီအဲ့အပြောင်ပဲမေးကြည့်တယ်ဘယ်လောက်ပါလာလဲ350ပါလိုက်အကုန်ပြီးတယ်ခြေတော်လုံး400လောက်ပါအကုန်ပြီးတယ်အမေကြီးစေတို့ဟုတ်ဆို5000ပြီးတယ်ချိန်ညိုလိုက်တာတပြားမှမရရကိုယ်ကိုလှဲ့ကြည့်ကြည့်မကြည့်ကြည့်ဘုန်းကြီးကလူရင်တော့ဝဲကြည့်နေရတာလို့ပဲထင်တယ်သူများရသွားရှည်နဲ့တယ်အဲ့လိုပြောတာနော်အဲ့တော့ဆိုလိုတာအဲ့တော့အများစုကဒီရက်ဒီသားမှာဒီလိုရှိတဲ့ခါကျတော့ဦးစင်းပြောပြတာအဲ့လိုပေးကမ်းတဲ့နှလုံးသားစိတ်ထားရည်ရည်များအောင်ထည့်တယ်ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီလုံငန်းတွေလုပ်တဲ့ခါကျတော့စားဤစုပ်စားလက်တစုပ်ကြီးနဲ့မတူလားတူလားကုသိုလ်တွေရများနေနေရင်ရေခွက်တွေကရေလောက်ကြီးရင်ရေခွက်တွေထဲစားရည်ထဲလဲလို့မငန်သွားဘူးလားငန်သွားမှာဟုတ်ငါတို့ကပါအာဟုရေပြပါပြီတရားရင်တော့မရတော့ဘူးဘုန်းကြီးကလည်းတရပြတာလေးမလို့ကောင်းလေးရောက်ဆလိုက်ပါကြီးဘာကြီးတို့ဘုလိုပါကြီးတွေအဲ့လိုပါကြီးထောင်ပြီးတော့ဆလိုက်ကြီးရေခိုးကြီးပြနေတာငါတို့ကတော့မကောင်းမဟုတ်ကွာငါတို့ကတော့ဒီလိုသိငယ်တဲ့လူများမရှူလားရှိလားမရှူကြလဲဟုတ်ပါလုံးနေနိုင်တော့ဘသူဒီလိုပဲဥပဒေနေတာပေါ့နော်ဘလို့မှမနေနဲ့ဦးစင်းပြဦးစင်းပြတာနားထောင်တရားလေးပြန်ပြောပြပါဒီလိုသုတ်တန်ကြီးဖရားခေါ်တာကြီးအများကြီးရှိပါတယ်အဲ့တော့လူစိတ်ရှားကောင်မဟုတ်ဘူးလူစိတ်သေးအောင်ကြည့်လိုက်ဟောနေတယ်တရားတွေကဘာသူ့နေရာနဲ့သူရှားကောင်ဟောကြတယ်တပုံကြီးဟာမြင်ကြရတယ်အဲ့တော့စားလက်ဆုပ်ထဲလိုက်ရင်ဒီကွက်လေးရဲ့ဆိုမငံဘူးလားငံမလားငံတယ်ဆိုပြီးတော့စိတ်တိုင်းပြည့်ရမလားရေအများကြီးနဲ့ရောရပါလားအေးအဲ့လိုပုံကိုယ်လေးလာမလူပါနဲ့ဘုန်းကြီးရှိဘူးဘုန်းကြီးတို့ကြောင်းလည်းမလူပါနဲ့တော့ဒီမှာမလူနဲ့ဟုတ်အဲ့လိုလူတဲ့ရတယ်ကလမ်းလေးမကောင်းခင်းပါအဲ့ဒါတခြားလားရေတွေအများကြီးရောတာလားကြောင်းပထားတဲ့ခလေးကိုကြောင်းထားပေးပါရင်ကျေမှုတင်သားတွေပါစာအုပ်လေးတွေတာဝန်ယူပေးလိုက်ပါနော်ကြောင်းဟိုသွားကြောင်းတဲ့ဇမိုင်းကြီးဒီမှာဆင်းရဲခလေးကိုဆင်းပေးပါကျွန်တော်အဲ့ခလေးတွေကြောင်းဝဲဆောင်ခဲရဘောပြီတနစ်စာတာဝန်ယူရမယ်သွားဟဲ့လူတိတိပတိရေသက်မချတဲ့အာရေထရောနေတာသိတာလေးလားငမန်းသိတာလေးလားဘိုးကကန်ရောက်သွားလို့တပိတ်သာရောအောက်ကြီးငမန်းသိတာလေးလားငမန်းတဲ့ခလေးတော့မပါဘူးလားပါလားအဲ့ဒါမှတ်ထားအဲ့လားမှတ်တာမြတ်စွာဘုရားအဲ့လိုဟောတယ်နော်ဒါကြောင့်မို့လို့အဲ့ဒါကိုမှတ်ထားပါအဲ့လိုတွေလုပ်ပြီးတော့မှတရားနာအဲ့ဒါလောဓုကမသုတ်တန်မိမိတို့ကအာဟုလိုတွေမရှူလားရှိလားရှိပါဘူးရှင်ရေနဲ့တူတဲ့ကုသိုလ်များအောင်ရောကုသိုလ်တွေအများကြီးလုပ်ဘေကံစွန်ချဲနားရမလားအဖို့ရောက်သွားပြီဥပုသ္တိလမယူနိုင်ဘူးဗျာမယူနဲ့လုံးနေနဲ့ရှုံးလို့နော်ငါးပါးသီလလည်းမထိနိုင်ဘူးဒီပြောက၅ပါးနဲ့ဟိုမထိနိုင်ကွာကျန်တဲ့၄ပါးလုံးအောင်ထိโอ้ยีเรซอยีซอชะเนี่ยยะคลีอ่ะเลยเกียอ่ะดีเลยเนี่ยเอ้ตาตาอีတော့ไม่ต้องเนี่ยไอ้ไก่โอ้ยีเรจุกตาบ่มาเลยเอ้ตาตาเรตาตาง่าแลพั้นทีละตะบ่ไม่จู้อูล่ะเอ้เมสุนยาไม่ย่าတော့ไม่จู้หล่นเนี่ยเอ้าတော့อัตตะเนี่ยถ้าดูเท่เอ้ย่าล่ะเปล่าเมสุนยาอุตส่าห์တော့ไม่โคเนี่ย
ကိုယ့်ကိုယောသားပိုက်ချသူများပိုက်ချတာကိုသွားမဖြုတ်နဲ့အဲ့လိုပြောတာပေါ့ဟုတ်တယ်မလားအေးအဲ့လိုရှာလို့ရလားလို့အာဟုတုကသားတော်ကြီးပြင်းနေရေခွက်သေးသေးတာနဲ့ဒီငန်တယ်လို့ထင်လို့ရှိရင်ရေသားပြရောဟုတ်တယ်မလားရေသားရောရှာလားစင်းရဲလူမျိုးမိကခိုင်းတာလားအေးလမ်းနေခင်းတရားတွေတော့ကျောင်းသားတွေကျောင်းမထားနိုင်ပေးကလေးစေလို့ကြပြီးပတ်စံပေးလူကြီးမိသားတွေကိုထောက်ပံ့အဲ့ဆိုလို့ရှိရင်ကုသိုလ်တွေအများကြီးမတိုးဘူးလားတိုးလားလူနဲ့ပတ်သက်ရရမယ်ပါလာလဲထောက်ပံ့နိုင်တယ်အများသားတော်လည်းချမ်းသာတယ်ကုသွားများတော့တော့ရေများတော့ရေနိုင်သွားတာပေါ့ကွာပြီးတော့မှသစ္စာတရားသာဘွတ်ဆိုပဲလေးကလို့ပွဲရပြက်ကြရောဘလို့တန်ဖို့ရှိတာတော့တာလာတယ်မှာမဟုတ်တတ်တော့မလို့တတ်လို့ပါထိုင်ပြီးလက်ပါမချရပါနဲ့နားရမယ်တော့အေးအဲ့ဒါသူရောက်လဲပြောပြအောင်သားခတ်တဲ့ဥမာလေးခက်လားခက်လားဒီသူရောက်အပြစ်လေးကြီးသွားသွားပြောတဲ့ယောဂီတို့ကမယောဂီတို့ကသိတဲ့ပြောချင်တာနော်မေကွာတရားလုံးနဲ့ဒီသူတို့ကြီးသားဘာမှလို့ကမှမသိဘူးမလည်းပြည့်ခါသေးတယ်လုံးဝနေတော့တနိုင်ငံလုံးအဲလိုယောဂီတွေကြီးပဲအများစုအများစုသိတဲ့လူတော့မပါဘူးပေါ့နော်အများစုအတိုင်းနေကြီးပဲမလီတရားမမလီဆရာမမလီဟိုကြတော့သစ္စာပြီးနေကြလို့လို့ဒုက္ခသစ္စာမဟုတ်တဲ့ခန္ဓာကြီးဒီတိုင်းကြီးလုံးနေတယ်အာထောမဲ့ခန္ဓာလည်းမမြင်အဲ့ဒါကိုကိုဟုတ်တယ်ထင်နော်ကိုကိုဘဝင်မြင့်တဲ့ယောဂတဲ့သူများကြတော့နှိမ်နဲ့အကုသို့ဖြစ်เออก็ไม่รู้ว่าตัวชาวเวรน่ะหลุดได้อยู่เนี่ยเฉยๆซาเตะก้องบาตุ๊ดตันเนี่ยล้อหนูมาตุ๊ดตันล้อนาอุบมาซ้าอุบมาเบบีพอได้เตียหอบพี่เนาะใส่อาเงเสียใส่เป็ดเสียอากุโตปิ้วได้อยู่นี่เว้ยหอดมั้ยล่ะအဲ့တော့အဲအကုသိုလ်များလို့ရှိရင်အဲ့တော့ကုသိုလ်ကြီးသောရေနဲ့မွေမပြောက်လားဝေပြောက်လားအဲ့ဒါပဲမှတ်သားနားနေမယ်နော်အေးအဲ့တော့သွားရစို့သွားရစို့နော်ဟိုးရေတော့တောင်လိဒီမှာတောင်လိဒီမှာဗရာဇာယီဆိုတဲ့အမျိုးသမီးတယောက်ရှိတယ်အဲ့တော့ဗရာဇာယီဆိုတဲ့အမျိုးသမီးတယောက်ကသူ့ရဲ့အဖေရဲ့အကိုရဲ့အမေရဲ့နဲ့မိသားစုမောင်နှမ၄ယောက်နေတာပေါ့နော်ညီမငယ်လေးအကိုကြီးရဲ့အဲ့လိုလေးနေတာဒီကဲသူကတတိပတ်စံရှိတယ်ပတ်စံရှိတဲ့ခါကျတော့အိမ်မှာလူငါးလေးနဲ့ပေါ့တော်တော်သားလို့လည်းဆိုအိမ်မှာလူငါးလေးငါးပြီးတော့လည်းကျွေးနေလှုပ်လှုပ်တယ်အဲ့လိုလှုပ်တဲ့ခါကျတော့အိမ်မှာလူငါးလှုပ်တဲ့ကုဒါသာလေးကိုမဗရာလေးကကြိုက်ကြိုက်တဲ့ခါကျတော့ဖေမေရသဘောမတူလူငါးနဲ့ဆိုတော့လူငါးကသမီးရဲ့ဒီလူငါးတော့မယူပါနဲ့အခြားကိုနဲ့ဓာတ်ညီလူယူစမ်းပါခင်းမေသမီးကဒီလူငါးပဲကြိုက်တယ်မရဘူးပြောလို့ဆိုလို့မရဘူးပေါ့ပြောလို့ဆိုလို့ရောမေရလည်းဟဲ့မေကြီးနင်သမီးတို့တော့အလစ်မှလိုက်ပြီးသွားမယ်ရှိတာထိန်းတာနောက်တစ်လနေနှစ်လနေတို့ဘူးနဲ့ပေးစားမယ်ဘောအစတရားချင်းဖြစ်ကြတာပေါ့လောကထုံတန်းစင်လားအဲ့လိုဒီကကြတော့နောက်ဆုံးကဘာပြောလဲကိုရသာကျမတို့ဘယ်လိုလဲပေးစားတော့မလို့တော်ကျမတို့မခိုးဘူးလားဟာကြီးပေမေကငါ့ကိုတတ်လိုက်မယ်ငါနေအိမ်မှာနေရတဲ့သူကကဲဟာရှင်းတဲ့ကြတော့တော့ကဲကွဲရအောင်လဲဘယ်တတ်နိုင်လို့ဟိုကပြောတော့မရဘူးဟာရှင်းရှင်းလဲကျမမကွဲနိုင်ဘူးကျမကိုရလိုက်မယ်ကဲဘာမှမဖြစ်နဲ့ညလာပေါ်လဲလိုက်မယ်တော်မိမအတင်းပြောတဲ့ခါကျတော့သူကလည်းကိုရသာလည်းမနေဘူးပေါ့ဗျာဒါနဲ့ကိုရလိုက်ပြီတော့ကိုရလိုက်ပြီလေရောကိုရလည်းပြီလေတော့တော်ရလေးလေးကမှသွားပြီဒီလိုပဲနေစားလေးလုပ်စားသစင်းရတာဟောအိမ်မနေတော့ရွှေမွေးမီမလောင်လက်မွေးမီမလောင်စားပြီးတော့စူစူငေါ့ငေါ့နဲ့စားနေတဲ့ကောင်မနော်အဲ့ဒါဒီထဲလက်ဒါမျိုးတွေပါမှာပါနော်ပြီးပါအောင်စိုးနွဲ့ခင်နာပြောနှုတ်ခမ်းစူစူနှုတ်တိစူစူရှတော့စလူကျင်လာမရရင်ဒါမျိုးတွေပါလိမ့်မယ်မှတ်ပရာလေးမှတ်ပရာလေးနော်အများကြီးပဲမေရိုရှိဆောက်နေတဲ့ဟာလေးဟိုမှာနေနေရတော့ကွေးလို့အဲ့ပါကြည်ဟောအဲ့ဒါနော်သတိထားအဲ့လိုကောင်မမျိုးတွေလင်းလို့သားဖို့နဲ့တွေ့ရတယ်ပြောင်းပြောတာကြာသူကတော့တရားဟောအဲ့လိုကြီးပဲခေါ်တတ်တယ်။ဒါဘာရင်းညာတွေဖွဲ့လို့ရမလို့ဘူး။လိမ္မာအောင်သုံးပါတာလေအမားမတည့်အောင်သုံးပါတာလေ။ဒါကားတွေအဲ့ဒါတီတီတာတာပရိပလာတွေလုံးမနေနိုင်ဘူး။နော်အဲ့ဒါပြောပြတာ။အဲ့တော့ပဲသွားရောလိုက်ပြီးပါလေရော။အော်လိုက်ပြီးတဲ့ခါကျတော့ဟိုကောင်လည်းဘာလို့ကောင်လူငါ့ကိုဘိုးရတော့နေစားလို့ယူရတာပေါ့။မိမရဲ့ငါလို့ယူရမယ်ကွာ။ဥစ္စာလည်းဆရာမရှိ။ထမင်းရပေါ့အိမ်ရဖို့ဘာရ။နော်အဲ့ကနေဖိုက်ကလေးကကြီးလား။ไผ่ကလေးอ่ะชี้ลาได้ครั้งจ้ะรอแม่มาเองตาตาดีกว่ากว่าเนาะเมยุยะดีกว่าเมบ่มาไม่ลุกบ่ได้ทําไมโหลงาเดบ่แม่กว่างาณีซาลุกบ่แม่กว่าไม่ลุกบ่ได้โดดลอดโจลุกหน่อยนะบ่เนาะมีกูนี่ก็ม้อเทนนี่แหละโทอ่ะไอ้มาเนี่ยสิโอเนี่ยเลนเอาไล่ตามามามีเลยโอเนี่ยเทมีเนี่ยดูว่าเราเปลี่ยนลงนี่ม้อยะคันนี่ซะอู้ใหญ่ดีจ้ะเมเมอ้อมไม่อยากอูไผ่ก็ชี้นี่พี่
ြန်လဲအဘွားသတ်မှာခန္ဓာမလာပါသေးပေါ့အေးအဲ့လိုမျိုးအဲ့ကလေးရောက်ဖြစ်တဲ့ခါကျတော့သူမြေကြီးကြခိုက်ပါလေကြီးအဲ့တော့စားကျင်တာလေးကလည်းမစားရမှနေစားလို့တဲ့ဟာလေးလေငပိရေငပိတော်ငပိတော်ငပိဘုံဒီလိုပေါ့ဓာကြီးစားရတာပေါ့ဟုတ်တယ်လားပစုံလုံးလေးပါလေးမစားဘူးပေါ့နော်ငါတလောက်လေးပါလေးမစားဘူးခင်ဗျားတို့အရာမပြောနဲ့ချွတ်လို့ရမစားတော့ငါတလောက်သေးကြီးလို့အဲ့ဆိုဖြစ်တဲ့ခါကျတော့မစားဘူးငါတလောက်မြင်တော်မြင်အောင်ခဝဲနေရတယ်နှစ်ဖက်လားမြင်တယ်စားလို့ရတော့ရိုးနေတယ်ပတ်တတ်နေဘွားစားကျင်တယ်လောက်စားကျင်တယ်တွင်စားတယ်လူစားတာနော်အဲ့တော့ငါတော့ကလေးပါလေးခိုင်စားယူဒါပဲမလေးအဖေမင်းတို့ကသူမစားဘူးလားစားရလားအေးလင်းနေလဲနေရောစားကြတာလေးတော့မစားတော့ဘူးနော်အဲ့တော့သမေဝလေးတဲခင်းဝလေးတဲမို့တလုံးတဲလင်းနဲ့မရတဲ့ဖြစ်နေတယ်လေးစားအဒီလိုနဲ့ပဲကိုလေးဒီခါလေးမှဒါလေးနဲ့ပြေးသွားလိုက်လင်းနဲ့တွေ့တော့လင်းမြင်တာလေးတွေလည်းကြော်လိုက်တယ်တော့ကလေးကဝေးကနေဘိုက်ကနားလာကလေးကဝေးကနေဘိုက်ကနားလာတော့အမေအောင်မေအမေအောင်မေကိုဒါသရဲ့ကျုပ်အိမ်ညာပြီးတော့ဝေးကျင်တယ်တော့ဒီမှာကျောက်ဆင်းရဲနေတော့အရက်လက်တွေခေါ်ဖို့ကြောက်လဲပတ်သက်ကမရှိပါနဲ့မရှိနဲ့တော့ကျွတ်တို့တော့ဒုက္ခရောက်တော့မှာပဲကိုလာကရုပ်ကဖိုက်ကလည်းအောင်လာပြီတော့ကိုလာလောက်ရှိနေပြီနော်တမွေးရောမနေတူတယ်တော့နားလို့ပြောတာပေါ့မိမလည်းဘုကမိမပြောခါရောက်ကြမိမရဲ့မတော်ရင်မလည်းကွာအလူလူမမင်းမင်းပြီးပါတယ်ဟာကိုကြိုက်တာမဟုတ်ဘူးအခုဆိုဓာချင်းချင်းတော့ပြီဆိုကြမင်းကိုကြီးကဓာနဲ့ကိုဘလို့လုံးငုံကွာမင်းကတော်ရင်တော့ဟုတ်တယ်ဒီဟာကိုသတ်မှာပေါ့ဟာမလုပ်ပါနဲ့ကွာခဏတားလိုက်တည့်ရက်ရက်တော့နောက်ရက်ကျဖိုက်ကတော့ရောက်ကြရင်မလုပ်ပါတော့နဲ့ကျုပ်အိမ်ပဲပြန်ပြသေးတော့တော့လက်တဲ့ခေါ်မယ်ဆိုရင်အကျွေးခေါ်လို့ဟိုကကောင်းမှမလို့ရင်ကျုပ်ဒုက္ခတော့ပတ်သက်မရှိတဲ့ရောကပတ်သက်မရှိတဲ့ဒုက္ခကျုပ်ကလုံးလုံးတော့မတော်တဆဒုက္ခဖြစ်သွားရင်ခရီးရောကျုပ်ကဒုက္ခဖြစ်သွားတယ်လေတော်တော်ဘာပဲဖြစ်ပါကျုပ်ကောင်းမှမမလာပါအိမ်မပြန်ကြပါစို့ဘာပဲဖြစ်ပေါ့လေမိမရှိတော့လေမိမစိတ်ရှင်းမကောင်းလိုက်သွားပေါ့လိုက်သွားတော့ခဏကိုကိုလိုက်သွားအဲလမ်းရောက်တဲ့ခါကျတော့လမ်းလမ်းမာတယ်ပဲဘာဖြစ်လဲဆိုတော့အဲလမ်းမာတယ်မွေးလမ်းမဲမွေးတော့ယောက်ျားပြောတော့မိမရဲ့ခလေးလည်းမွေးပြီးပါပြီကွာမင်းပြန်ပြီပါနဲ့လာပါကွာတို့အိမ်နေကြပါစို့တို့ခလေးကလည်းရှော်ရော်ယူနေမွေးတဲ့တော့သူကလည်းယောက်ျားကိုရှိတဲ့တင်းနဲ့ပြန်လိုက်သွားပေါ့အဲနောက်တနေ့နေ့ဒီခလေးကလည်းကြီးလာနနေ့လောက်နေတော့နောက်တစ်ကောင်မွေးနောက်တော့မမွေးဘူးဘိုက်ကြီးမမွေးတင်တယ်ဟုတ်ကခဏနေဦးဟောငါလည်းအင်းကြီးမွေးခိုင်းလို့အဘိုက်ကကြီးလာပြန်ရောနော်တော့စဉ်းစားကြည့်ပေါ့ဗျာတနေ့လေးမိုးနော်ဆရာလေးအစုပ်လေးကနော်ပတ်သက်ကမယူလေစရလေးကတောက်ထားတဲ့အိမ်လေးခလေးကခလေးတယောက်နဲ့တပိုက်သာဖြစ်လာတဲ့အစ်စ်ကမပြေနိုင်လေဘူးနော်အိမ်ပေါ်တော့ကျတော့ကျယ်နေလာမြင်ကျန်းကြီးရတော့ဟိုလာနေချိုးမှရောက်ဒီမင်းတွေမှာချိုးမှရောက်လို့ကိုွှေ့နေဒီွှေ့နေအဲ့တော့စောင်းလေးလေတို့လို့ချမ်းတဲ့ခါကျတော့စောင်းပယ်လေးရှင်တော့ခင်ရလေတို့အေးကအေးတဲ့ဟုတ်တယ်မလားဘိုက်ကကြီးအဲ့လိုဖြစ်တဲ့ခါမှာဒုက္ခကြီးအများကြီးရောက်တာပေါ့အလုံးနဲ့ဘာဖြစ်လဲဆိုတော့ကိုသားသားရဲ့လာပါတော့အခုတခါတော့တော်တော်ဖြစ်ရင်မလွယ်ဘူးတော့အမိရှိကြအောင်ပါအိမ်မက်ပြန်မယ်တော့ကလေးလေးနှစ်ယောက်ရောက်ပြီးတော့မိလေးနဲ့နာမြင်လို့ရှိရင်တော့ပြဿနာမချလို့ပါဘူးဒါပါချုပ်ကလည်းမိချတော့လာပါတော့ပြန်အောင်ပါသွားအေးရဲ့ခါကြမကန်ဆိုရင်တော့ဘာဖြစ်တော့မိုးကမိုးမောင်ကြီးကြာပြီအဲ့တော်လေးရောက်လာမှာမိုးရွာခိုက်ကလည်းသာအဲ့မှာမိုးမောင်ကြာကလေးလေးမွေးပြီးတော့ရှာတာပေါ့ရှာတဲ့ခါကျတော့ထင်းလေးပါလေးတောင်းတာပေါ့ယောက်ျားရဲ့ရှာလုံးလုံးတော့ထင်းလေးပါလေးသွားရှာတယ်မှာမိုးကလည်းရွာရွာတဲ့တကူလုံးဆိုးနေတာတော့ပါပါကျုပ်မိလေးလုံးနေတယ်တော့တို့ငယ်ကမွေးကမိနေချင်းလေးမတင်အောင်လားတင်ရလားတင်ရတယ်ဆရာမြတ်သိဟုတ်တယ်နော်အေးအဲ့တော့ဒီမိနေချင်းလေးတင်ရမိနေချင်းလေးတင်ရတော့မိလေးလုံးနေတယ်တော့ပါပါချင်းလေးပါလေးရှာယူပါဆိုယောက်ျားလည်းမနေပါဘူးတင်သွားရှာအတင်းသွားရှာတဲ့ခါကျတော့တင်းသွားရှာကဘာဖြစ်လို့ဆိုတော့အာညဆိုတော့ခမောက်ကျုပ်တို့ကတမီးမပါဘူးလေအေးတမီးပါတော့အဲ့တော့ချင်းလုံးနဲ့အောင်းမိတ်ကိုလိုက်လက်နဲ့စမ်းမိုးကမောင်းမိုးရရွာခင်းချောက်ကလေးရှာပြီးစမ်းတာပေါ့ဆက်တဲ့ခါကျတော့မွေးကိုသွားပြီးတော့ထင်းနေပြီးဆွဲမွေဆိုးမွေရောက်ပြီးတဲ့ခါကျတော့ကြိုက်ပြီးလို့အိုင်လိုက်မွေကအစိတ်ချင်းလုံးနဲ့တော့အိုင်လိုက်ရသေးခူရာသာမွေဝဲလို့ဒီဝဲဝင်အဲ့တော့ရောက်ကြမလားမလားနဲ့သူတက်ဆောင်တယ်မတော်တော်နဲ့မလားဘူးအဲ့လိုက်ရကောင်းလားဆိုတော့လေမိနာကလေးလေးကဟုတ်လို့အမေကမတော်တော်နဲ့သားချလို့ပါဗျာဟိုကသုံးလေးလေးတော့ရှိတဲ့ကောင်ကလေပိုက်တဲ့ကလေးကလည်းတကွဲဝဲတကွဲဝဲနဲ့ဟော်လာပေါ့ဗျာဟုတ်တယ်မလားဝေးပြီးကားသားလေးချမ်းသာချမ်းအသက်ပင်အောင်မှာတင်းကိုေးလို့ခလေးကိုမစိုးအောင်ဒီမှာတည်းကိုေးထားမယ်တူတယ်သူကမြင်ကြည့်တာမြင်ကြည့်ခံစားကြည့်ခလေးလေးကိုတင်းကိုေးထားပေါ့နော်ဒီမင်းကလေးအသက်20ကျော်ကျော်လောက်ပေါ့ဒီမှာတည်းကိုေးထားအမိအသားလေးကိုလည်းသားလေးကက်ကက်အမိနာကက်တော့အမိနာကက်တော့ပြီးခင်ဆိုတော့ပြီးခင်ဆိုတော့ပြီးခင်မိတာတော့ရှိတာပေါ့ဒုက္ခရောက်နေဘုံသားအကြည့်ကောင်းအမိနာကက်တော့သားလေးရရှာလို့ဆက်ဆက်နဲ့တော့အမိနာကက်မြင်လာကြီးခင်ဗျားအရင်မလုံနဲ့ဒီမှာဗျာနော်အရင်မလုပ်ပါနဲ့အခုကလေးလင်းယူတာများဟဲ့ဘလို့များမလို့မျိုးအခုခဏပြုတ်ပြုတ်ဆိုတိုက်ယူတာပဲဘလို့ဟာရင်ဟုံးလည်းမသိဘူးတော့ဘာမှရှိနောက်ဒီလည်းမစင်သာဘူးလွယ်တယ်မသိလားဘလို့ဒီလုံးကိုမသိတော့ဘူးဖြစ်ကြီးရနော်အဲ့ဒါကအလွယ်မလုပ်နဲ့ဗျတဘောအလုံးကြီးနော်အဲ့တော့အခု
အခုဦးကြည်ရန်ဗရာသာကြီးအရှိကိုဦးစားနေတဲ့ခါကျတော့သူ့ဘဝကြီးဒုက္ခပြောင်းလာရောက်နေတာအေးအဲ့ဒါခါကျတော့ဗာရီကနေကျတော့သာခသာပင်နာတို့နော်ကလေးတွေကိုလည်းရင်ဝင်နဲ့ပိုက်ထားတယ်ဘိုးစားလည်းမလုပ်နှလုံးစင်းရတော့ဝိုးလို့လူကခပ်ပိမ့်ပိမ့်အေးအဲ့လိုဖြစ်တဲ့ခါကျတော့မှဘာဖြစ်လို့လဲဆိုတော့ပြခင်ဝီဒီဝင်နေကျကိုရာသာလည်းနော်မနာနိုင်ဘူးခဲ့ကဘာပဲဖြစ်သည်ရေစုံကြီးနဲ့တုံတုံဆက်ဆက်နဲ့ယောက်ျားလိုက်ရှာလိုက်ရှာယောက်ျားတွေ့ပါလေရောဝေကကြီးကမဲလို့တောက်လို့အမလေးကိုရာသာရဲ့အဖြစ်မှပြရလေတော့နော်ဘယ်ပေါ်မှာတော့လားအေးတော်ဒီကကြီးဦးစင်းခဏလာပြောပြဦးလေဦးစင်းတို့ရွာလာတယ်ဗျဒီကိုမျိုးခမရသိပါပန်လေးစားဆိုဦးစင်းလေးသေးတော့ရွာကခမကြီးတော့ကမငွေမကောင်းလို့နဲ့တူပါရဲ့ဗျာဟိုကဦးစင်းလေးအမျိုးကြီးပါရလာတော့နော်မငွေမကောင်းလို့တူပါရဲ့အမလေးဦးစင်းရဲ့တပည့်တော်ဘာဟင်းလေးချက်ပြီးလာဖို့ပါအောင်လို့ပြောပါအောင်လားဦးစင်းရဲ့ရောခက်တော့ခက်နေပြီဒီကမတော့သိပါပြီဆိုမှဘလို့လို့ပြောနိုင်လူတွေကလေအဲ့ဒါပြောတာလူသေးတာတော့မျက်နှာလုံးရှင်းသေးတယ်မဟုတ်တာတော့မလုပ်ပါနဲ့ရုပ်ရှင်တိုင်းသိမြန်မာလူမျိုးသိချက်ကြကောင်းလားနော်မြန်မာလူမျိုးတိုင်းသားအကုန်လုံးပဲသိချက်ကြကောင်းတော့လိတ်လုတ်တယ်နော်အဲ့ဒါပြောတော့အမလေးဦးစင်းအထာကြီးပါဦးဘိုင်းလေးစားကြည့်လို့ပြောပါဦးဒကမကြီးမလာလာကြာပြီးလို့ပြောပါဦးခင်ဗျာဟာတဝုန်းနဲ့ခင်နဲ့ကျန်တဲ့ဆောင်းဆောင်ကြီးငိုနေတာကျုပ်ကောင်ကလည်းကြောက်ပါဗျာကျုပ်ကတော့နည်းနည်းလေးစားတယ်ကျုပ်ကလည်းသွားတဲ့ခါကျတော့ကျုပ်ကမှလည်းကြောက်တယ်ကျုပ်ကလည်းကြီးလိုက်မြေလေးထုတ်လိုက်တော့ကျုပ်ကလည်းမပြောပါဘူးခင်ငိုစားဟာဟိုဘက်နဲ့ထိုင်နေတယ်ကဲတော့ဖြစ်လာကြာကြာမဟုတ်ဘူးခဏလေးခါကျတော့ဒါအုံငူရတာမောလာတဲ့ခါကျတော့ဟိုကြီးဒီကြီးနဲ့ပုံပုံနဲ့ပြန်ဆင်းသွားပြန်ရောတော့ဟိုသူ့မျိုးတွေကကြည့်လို့ငိုပေးနေတာဘာမှမဟုတ်ဘူးဒီလားဖြစ်ဖြစ်ဒီအတင်းငိုအဲ့တော့ဆိုလို့ရအဲ့တော့ဒေနာဦးစင်းလေးတပါးကိုရှိတယ်ဓမ္မစီရဓမ္မစီရတပါးရှိဘူးခင်ဗျားတို့ဘုန်းကြီးတို့ပဲဓမ္မစီရပြီးပြီးသားတုံညာပြီးပြီးသားနော်သူ့မေးတယ်ပန်းကြီးလို့အခုပန်းလေးကသိပြီလို့တွေ့လာတော့ဟုတ်တယ်လေဘုန်းကြီးရဲ့ဟိုဒီကမှအခုကြည့်ပြီးတော့ငိုမနေဘူးလားကွာငိုနေတယ်မင်းဟောလို့မင်းပြီးဒီမာကြီးကြွညံ့တော့ငါမေကုန်းလေးတစ်ခုပေးမယ်လို့နော်မင်းဓမ္မစီရပဲကွာငါ့ကိုဖြည့်ဆမ်းပါဘုန်းကြီးပါမင်းမလို့လုံးနဲ့ပေးပါအဲ့အခုငိုနေတဲ့ဓမ္မကြီးဟာလို့အပြင်ကဖန်လေးစကိုကြည့်ပြီးငိုနေတာလားအပြင်ကဖန်လေးစမပါဘဲငိုတာလားဟာဘုန်းကြီးကရှင်းတယ်အပြင်ကဖန်လေးစငိုတာအဲ့ကောင်မင်းသေချာစဉ်းစားအောင်တို့ရသေချာလာတော့နော်အပြင်ကသေတဲ့လူကိုမြင်လို့ဘယ်သူမှငိုလို့မရပါဘူးဘယ်သူမှလည်းမငိုပါဘူးနော်ဘယ်သူမှဘလို့မှငိုလို့မရပါဘူးအတေရောတကယ်ရိုးသလားလေးကြည့်ကြည့်ငိုတဲ့စိတ်ဘလို့မှမဖြစ်ဘူးဘာမှဖြစ်เสียအကြောင်းလဲမရှိဘူးလူသေးလို့ငိုတာမဟုတ်ဘူးလူသေးလို့ငိုတာမဟုတ်ဘူးအဲ့လူသေးနဲ့ပတ်သက်တဲ့အတိတ်ကဓမ္မယုံတွေသူ့ပေါ်ကောင်းနေတာဓမ္မကြီးကောင်းနေခါပေါ့ဓမ္မကြီးလာဝင်နေတာခင်ဗျာကြောင်းတော်ပြောတာကြာပြီခင်ဗျာဘာရင်လေးချက်ပြီးတာကောင်းနေကြသူ့ကိုစွန့်လေးလာမုန်းလေဒါဦးစင်းကပြိတ္တနာစကားဆိုတာပေါ့ကုဒ္ဒရာမကိုရှိတော့အဲ့အတိတ်ကဓမ္မကြီးကဓမ္မကြီးလာပြန်ကြောင်းမှာမဟုတ်နေပေါ့လေစောင်းပြစားရမယ်ရောဗျာယူလေးပါလေခတ်သောင်းမျိုးအိမ်လာလဲသေးသောင်းမျိုးဗကန်ဒီပါလေသေးသောင်းမျိုးစားရရည်ရောပေါ်ဒီလိုနှုတ်သက်ချာတဲ့ဦးစင်းလေးကဒီလိုမျိုးဆက်ဆံတတ်တယ်အဲ့လိုဆက်ဆံတော့ဒီတက္ကမကဒီဦးစင်းရဲ့အတိတ်ကအာယုံတွေကအုံတော်ထဲမှာပေါ်လာအဲ့အတိတ်ကအာယုံကမနှောချဟိုလူသေးအာယုံကတလဲဟုတ်ပြီနော်အတိတ်ကသူ့ပေါ်မှာရှင်းရှင်းပြင်းပြင်းဆက်ဆံခဲ့တဲ့အာယုံတွေကတလဲအဲ့တော့တလဲပြီးတလဲပေါ်လာအဲ့တော့ तू စိတ်ထဲကတွေ့တယ်ဟိုအာယုံကသေးတဲ့အာယုံကမနှောတော်တာကိုဖြတ်ဆိုပေါ်လာတာဟော तू ကသူဟာအခုသေသွားပြီဆိုတော့တွေးပါသူကမငိုသေးဘူးမျက်ရည်မချသေးဘူးအတွေးကိုပြောပြသူဟာအခုသေသွားပြီဆိုတော့အရင်လိုငါ့ကိုဓကမကြီးမလာလာကြပြီဗျသူ့ကိုဘိုင်းလေးချက်ကအောင်လေဓကမကြီးလာလာလာတောင်းမှရှင်းမေးဆုံးပြောပြရှိရလေးလဲစားသွားရှင်းရှင်းခင်ဆက်ဆံတတ်တဲ့အမှန်မူရလေးတွေသူမပြုတ်နိုင်တော့ဘူးပေါ့ဟောဒီဦးစင်းမပြုတ်နိုင်တော့ဘူးပေါ့ပေါ့လဲလဲဆိုလိုက်ရောမျက်ရည်ဝေါ်လဲကြဟုတ်ပြီနော်အဲ့တော့အပြင်ကလူသေးကောင်ကိုမြင်ွေမျက်ရည်ကျတာလားလူသေးကောင်နဲ့အပြင်ကပြုတ်ခဲ့တဲ့အတိတ်ဓမ္မယုံကိုအကြောင်းပြုတ်ပြီးတော့မျက်ရည်ကျတာလားဟုတ်ပြီအတိတ်ဓမ္မယုံကအပြင်မှာရှိသေးတာလားမနောဒွါရမှာထင်တာလားအေးမင်းဓမ္မစိရပြနေပြီငါကောင်အဘိဓမ္မာယအရာကောက်သိချာကြည့်လားရူပယန္တံသဒ္ဒယန္တံခန္ဓာယန္တံရထယန္တံပုဒ္ဓဘာယန္တံဓမ္မယန္တံမနောဝိညာဏဓာတုယလူသေးရဲ့အာယုံကမနောဓာတာဖြစ်နေပါလို့ဓမ္မယုံနော်အပြင်ကအဲပဏိစ္စဒီတော့အရင်တော့ကောင်းခဲ့တာတွေကလည်းအဲ့ဒီဓမ္မရဲ့မနောဓာတာမှဖြစ်နေကွာအဲ့ဒါကိုစိတ်ကအရှိတင်ဖွဲ့လိုက်တဲ့အခါမှာဒီပုဂ္ဂိုလ်ကနောင်ငါအဲ့လိုမပြုတ်နိုင်တော့ဘူးပေါ့လို့စိတ်ကဆုံးနစ်သွားတဲ့အခါမှာဆုံးနစ်တဲ့စိတ်ကလည်းဖြစ်တော့စိတ်ကြောင့်ဖြစ်တဲ့ယုတ်ကမျက်လုံးတွေကမျက်ရည်ယူစည်းလာတာသာငိုရဲတောကတောကဘယ်ရလာဓမ္မယုံဥပ္ပနဲ့ကတော့အရှိတင်နဲ့သမှုရကလာတယ်အပြင်ကလူသေးလို့လာတာမဟုတ်ဘူးအပြင်ကယောက်ျားသေးလို့မဟုတ်ဘူးဟုတ်ပြီနော်အေးအဲ့ဒါကြောင့်ပြောတာအဲ့တော့
ကအမလေးကိုရာသားရဲ့အပြစ်မပြရလေတော့ရုပ်ရုပ်နားလေဟောပါဒီတရားဟာဘယ်နာတုံတုံအင်မတန်ဆင်မြေတယ်ပါတရားအင်မတန်တန်ဖိုးရှိတဲ့တရားအဲ့ဒါကိုရာသားရဲ့အမလေးကိုရာသားရဲ့အပြစ်မပြရလေတော့အစိမ်မကောင်းဘူးသားလေးနေဟုတ်နော်မိဖေကပြေသွားပြီအမေပြုတ်လိုက်အောင်စရုံရှာတာပေါ့ပြုတ်စရာလည်းမရှိအဲ့ဒါသိရသေးလေပါလေဖုန်းတုံးလေးပါလေဖုန်းဖုန်းမပြတာအမလေးကိုရာသားရဲ့အပြစ်မပြရလေတော့စဉ်းစားတယ်ဒီနာရောက်ကြနာမခွာချင်ဘူးပေါ့နော်အတိတ်ကအာရုံတွေပေါ်လာတယ်ကိုရာသားလည်းပိုးပြေကြတာလေအပြင်မြောင်မိလာသူကိုချောရီရရင်းနေတထိတ်ထိတ်နဲ့ပေါ့အိမ်ဘဝတွေဆောင်ရင်းပတ်ရုပ်ရှင်တွေကလူကျိုးနေနေဆွဲစင်ပြီးပြေးကြရတာလေထင်လာတာပေါ့အတိတ်အာရုံတွေမပေါ်လာဘူးလားပေါ်လာလားအဲကိုရာသာအရင်ကဆောင်နေပြေးကြဆိုလျော်သားအပြင်မြောင်လိုက်လားဘုံမြောင်လိုက်လားများဆိုပြေးအဲအာရုံတွေအတိတ်ကအာရုံတွေဗရာရဲ့နေမှာထင်းတာကိုရာသာရဲ့လျော်လေးလေးနေရတော့လေစင်တာစင်းရဲ့ပဲဟောက်ပေါ်ရှင်းတာချတာလူငါလေးနေရပေမဲ့အခုငါလို့စားပြန်ငါ့လိုကောင်းတာလေးကျွေးတာခင်းလေးသုံးမရှိတော့ငါနဲ့တပတ်ထည့်ပေးတာကျော်အောင်တစ်ဖက်လို့စားရင်တော့ तू မစားဘူး तू အဟင်းတယ်ဗကံလေးကိုလူပြီးစားတာဘာပေါ်အလောက်ရှိတာပေါ့ဗျာတွေ့ဒီကရေတွေးမှာပေါ့အခုကြုံတော့တယ်လို့ဟုတ်တယ်မလားအဲ့လိုတွေးတဲ့ခါကြရတယ်ဘာဖြစ်လားမျက်ရည်ကြီးကဘောင်းဘောင်းနဲ့ကြတာပေါ့အဲ့မျက်ရည်ကြီးကဓမ္မယုံကိုရှိတယ်မင်းမဖွဲ့ဘူးလားမဆွဲဘူးလားဆွဲတာအေးအဲ့ဒါမလေးကိုရာသားရဲ့ဖြစ်မှပြရလေးချက်ခဲတာလေးကျင်ရခဲ့တာလေးယူရခဲ့တာလေးဆွဲတာခဲ့တာလေးညှလို့ခဲ့တာလေးအဲ့အတိတ်ကအောင်လေမနှောတော့တာပေါ်လာတော့ခဏအမရိကူရာသရဲ့အမရိကူရာသရဲ့အပြင်ကဓာသကိုခေါ်နေရလားဓမ္မယုံဓာသတမိမို့လားလားမှန်ပါဘူးဗျာ။အေးရောရူတရားတောက်လျှောက်ကြီးတွေ့ပါအောင်ပြောအဲ့ကလေးသွားအဲ့တော့မကြည့်ဘူးလေငါလည်းစူချွဲနေရငါသားလေးအသေးသွားလိမ့်မယ်ကဲကူရာသရေတော်တော်သေးပြီမထားချင်မထားခဲ့ရင်ပါဘူးတော့ဟုတ်လားကျုပ်သွားပါတော့မယ်အေးကျုံဘူးလားလေတခုပြောပြအောင်မယ်တို့ရောက်မှာလူသေးရောအဲ့တော့လူသေးတဲ့ခါကျတော့ယောက်ျားအသေးသွားတာမေဦးသမီးကလည်းခန့်နေတယ်ချောင်းကလေသေသွားတဲ့ခါကျတော့တို့ကလည်းအဲ့မသာလိုက်သွားဘူးလေလိုက်သွားမှုတဲ့ခါကျတော့ဘာလုပ်လဲဆိုတော့မသာဘူးလို့လိုက်သွားအမျိုးသမီးကတအားအောင်လို့ပြီးတော့တအားအောင်အမလေးကျုပ်ပါလိုက်မယ်တော့ကျုပ်ပါလိုက်မယ်တော့ဘာမှဆွဲလို့မရဘူးဟိုကအလောင်းကမီးရှာကြီးကြီးကပို့တော့အဲ့တော့အလောင်းချင်းနဲ့ခုံပြီးတော့သူ့ယောက်ျားကိုဖက်ပြီးမူလာပေါ့ဟိုကအတင်းဆွဲနေတယ်မရဘူးနှစ်ခါသုံးခါခုံပြောစိတ်ကပေါက်လာပြီလူတယောက်ကတော့ကဲကျွန်တော်ဖြစ်နေတဲ့ကောင်မကွာကဲလိုက်သွားနေသားဆိုမြေကြီးနဲ့ဝိုင်းပို့ခုတ်ကွာခုတ်ကွာဝိုင်းပြီးတော့မြေကြီးနဲ့တကယ်ပို့တော့အမလေးမလုပ်ပါနဲ့တော့ဟဲ့ဟဲ့ဘယ်လိုလုပ်လို့တကယ်လိုက်ပါလားအေးအဲ့တော့မလုပ်ပါနဲ့ဓမ္မယုံကိုရှိနေတဲ့စိတ်ပါအပြင်နောက်လိုက်ပြမလို့ပါဘူးဒါလေးကိုတို့ကနားလည်သိနေတာနော်မနှောတော်ရမှာအရှိခင်းနေတော့အပြင်မှလို့ထင်တာကဲဓမ္မဖြစ်လာတော့မဖို့တော့တကုတ်ငကောသုံးအောင်လို့ကိုလိုတော့မဲသူကဖက်ဖက်ပြီးတအားငိုနေတော့နော်တကယ်လဲလေးမယောက်ဝိုက်ဖို့ပြီးတော့ပို့မယ်လေကြောင့်ဟိုကလည်းမျက်လုံးကြီးမျက်စက်မျက်နဲ့တကယ်လုံးမယ်လေနေတော့အမလေးမလုပ်ပါနဲ့တော့ကျမပြန်နဲ့ပါတော့မယ်ဖြစ်တော့တာပဲအဲ့ကနော်တကယ်တမ်းကျတော့ဘယ်သူလိုက်တော့မှန်ပါဘူးခရားလားဓမ္မယုံကိုရှိနေရမှန်ပါဘူးသူသက်လက်တွေလည်းကြာရောဟိုမှာဟိုမှာလို့ဖြစ်နေတဲ့စိတ်ကိုမလွယ်ဘူးလားလွတ်တာအာအပြင်မှာဖြစ်နေတာမဟုတ်ဘူးဆိုတာမတင်ချားဘူးလားတင်ချားလားအပြင်မှာဖြစ်နေရင်တကယ်မလွတ်တော့ဘူးပေါ့ကွာသေသေးပေါ့အဲ့တော့တကယ်တမ်းကျတော့အပြင်မှာဖြစ်နေတာသဘာဝအရာမဟုတ်တော့အแทးမှာအရှိတမီဖြစ်တာဟုတ်တော့ तू ကဘယ်လဲအဲ့အပြင်ကရောမလွတ်ခဲ့ဘူးလားလွတ်ခဲ့တာအဲ့မလေးမလွတ်ပါနဲ့တော့ဆိုတဲ့ခုံတက်တာအေးအဲ့ဒါပြောပြတာနော်ဒါဆိုအပြင်ကခန္ဓာဒီဒုက္ခသစ္စာမဟုတ်ပါအပြင်ကယောက်ျားဥမာသမုဒိယသစ္စာဖြစ်နေခြင်းမဟုတ်ဘူးဆိုတာမထင်ရှားဘူးလားထင်ရှားလားဟောပြီကိုယ်တော်ကအသေးလေးကိုထားခဲ့ပါရင်ဒါသွားရသုခဲတို့သားမိတွေမင်းမကူပါနဲ့မမေးသားတို့ဘယ်လိုလုပ်ကြလို့ဟင်ဟိုကောင်လေးကမေးတာပေါ့သူ့ဘေးသွားသွားလို့ပြီးတော့စံလေးဝယ်လားစီလေးဝယ်လားငါချက်သား30သားလေးပေါ့အိမ်မှာပုံးလိုက်ပုံးနေတာဗရာဗရာအိမ်မှာပုံးလိုက်